ရန်လန်းစင်မှကံတဖက်သူညတန်းဆန်အမေညစင်းတောင်စီရတော်အခီးဆာရည်သူပေါံသွေးချော်ညတန်းဆန်အမေသတင်းဝါလာကျွတ်ခဲ့ပြီတဝါတွင်လုံးကျွန်တော်အထူးပြုနာကြားခဲ့တော့တရားတော်များမှာရန်ကုန်တိုင်းတိုက်ကြီးမြို့မှစမိုင်းခွဲကန်အကွာရှိတောတောင်ရှုမြောင်းဂျိုင်ဝန်းကြီးရမှာညစင်းတောင်တော်ရတဲ့ဘုပ္ပဒနာကြောင့်နဲ့၄မောချန်ရွာ ရသိန်းတော်ကြောင်းတို့၏ဥစည်းနာယကရသိန်းတော်စီအရောအရှင်သာရိယဤတရားတော်များဖြစ်ပါသည်ကဆတ်တိတ်ခွေစီရစ်တပြားမှတစ်စင်နှာချခဲ့ရပါသည်တရားနာနေင်းမှပင်ရသိန်းတော်စီအရောအလဲ့ဥကြီးဖြင့်အာယုံပြုကជីညိုလာမိပါတော့သည်ဝိပဿနာတရားများကိုပေပေနေနေအားထုတ်ခဲ့ပြီး၍တပည့်တကာယောဂိညာအာပြန်၍တရားပြလေးဆီကြောင်းလဲသိရပါသည် ညသိန်းတော်ဆရာတော်ဤတရားတော်များ ਨੇ စတဲ့မိဆက်ပေးသူမှာဆရာတော်ဤတပည့်တ가ရုပ်ဖြစ်သူဥတူးဖြစ်ပါသည်ညသိန်းတော်ဆရာတော်ဤတရားများ ਨੇ ပတ်သက်လာရင်ဥတူးသည်အဆင့်နိုးကြတက်ကြွလေကရှိနေတူပါသည်ဆရာသူ၏လေဘာဗောရင်းໃຫတ်ဆရာတော်ကြီးရဲ့တရားတော်တွေကိုကြီးသားပူဇော်နေရတူပဲပြတရားကြီးဝါးပြီးသားလေကဘာအခုကျွန်တော်ပြီးလိုက်တဲ့ညသိန်းတော်ဆရာတော်ရဲ့တရားပြီးနာကြီးစမ်းပါ မဟာစီးရာတော်ကြီးရဲ့ဓမ္မအ muir ကိုဘယ်လိုဆက်ခံခဲ့တယ်ဆိုတာလေးလာကြည့်စမ်းပါ။ဥတုအညုံကောင်းတဲ့ပြင်ရသိန်းတော်စီရာတော်ကြီးတရားတော်များကိုအမြီးတဘောนาကြည်ရာထိုင်ရာမှမထနိုင်တော့ပဲဘိုးလင်းတိအတိတညာလုံး나 जा ကြည်ညိုဖြစ်ခဲ့ပါတော့သည်။တမ်းမှန်ကိုရှောက်စေကြပါသည်တရားတော်ဝိပဿနာအလုပ်ပေးတရားတော်ထို့နောက်ထုံးတော့တွင်ကတရားဒပြတစ်ချက်ထည့်ပြီးနာလိုက်မိချိန်တွင်ကျွန်တော်မျောလေမထသော โยคีတို့ကိုညသိန်းတောင်ဆီအရော်ဤခြေတော်ယင်းတွင်ဘွားကနေတွေ့လိုက်ရပါသည်တို့ယောဂီကကျွန်တော်ဤဓမ္မမိတ်ဆွေကြီးအဘမှာဒါမဂစင်းစာရီရုပ်ဆီအရမြသန်းဆံပါတီသူ့ယုတ်တွင်ကတိတ်တိတ်မှွေ့မှွေ့သူ့အံကအေးများများဖြင့်သူသည်ဆီအရအားတရားစကားရှင်းထားမိညနေသည်ညသိန်းတောင်ဆီအရော်ညသန်းဆံမြောက်မြဤတွေ့ဆုံကမ်းသည်ကျွန်တော်အာ လဆန်းလို့ကြာသွားစီလည်းသည်ထိုစဉ်ကညသိန်းတော်ဆရာတော်အာဆရာမြတ်တန်းဆန်မိတော်မိကွန်းသည်အတော်အသင့်အာထုပ်ပူတော်ယောဂီမြားမေ့ကျင်နေတော်မိကွန်းဖြစ်ပါသည်ညသိန်းတော်ဆရာတော်ဤအဖြစ်အက္ခာသည်လည်းယောဂီအမြားကြားနာကျင်တော်အဖြစ်အက္ခာတရားစစ်တမ်းပါသည်ထိုမိဖေဋ္ဌိခွေစီရီတပြားကိုကျွန်တော်သည်အချိန်ချိန်နားထောင်နားကြားခဲ့ပါသည်မိစွေမြားအားလည်းခွေပွား၍ ဓမ္မဒါနာပြုခဲ့ပါသည်။ကျွန်တော်ဤယူရကျက်မှာဆရာမြတ်တန်းဆန်ဤဓမ္မပု္ပ္ပစာကိုပေးတင်လိုခြင်းဖြစ်ပါသည်။ဆရာမြတ်တန်းဆန်ကညာသိန်းတော်ဆရာတော်အာဤသို့မေးလျှောက်ခဲ့ပါသည်။ဆရာတော်ခရားဝိပဿနာတရားအာထုတ်နေတဲ့ယောဂီများကိုသာတပည့်တော်မေးလျှောက်ပြရစီခရား။တပည့်တော်မြာတိလို့လာကတော့ယောဂီပုဂ္ဂိုလ်သည်ကြိုးစားအာထုတ်ပါတော့လေ။ဘာကြောင့်တရားမတက်ရပါသလဲခရား။ညာသိန်းတို့ဤ ထို့ထိတ်မှုဆိုရသောသင်္ခါရုပကဉ္ဏတို့ရောက်ခဲ့ပါလေကံတဖက်မစခန်းတို့ဘာကြောင့်မကူမြောင်းနိုင်ရပါသနည်းအရှင်ဘုရားမိကုန်းကတိမ်မွေးတလောင်နရှိုင်းနေပါသည်ရိုင်းနှောင်းဆရာတော်မှာလဲမရည်ရွယ်မမျောလင်းပဲယုတ်ရဲမိခံလာရခြင်းဖြစ်ပါသည်တခါဥဒုအိမ်တို့စွမ်းစားကြွာလာစဉ်ဤသူအမေးရှိဒီကိုရိုင်းနှောင်းဆရာတော်ကလက်တန်းဖြီးပြီးရှင်းပြသွားသည်မှာတရားပွဲကြီးတစ်ပွဲကို တယောက်နာကြရတဲ့ကဲ့သို့အာရပွေလေကောင်းလာပါသည်ကြီးညိုမသားပွေရများဖြင့်လေအတိပြီးပါတော်သည်ညာသိန်းတော်စီရတော်ဤအဖြစ်ရောဂီများကျူစားအထုတ်ပါလေကံတဘတ်တို့ဘာကြောင့်မရောက်ရပါသနည်းတေခါရုပိကညာထီတော်ပြောက်တယ်အနုလုံမညာဂုတရုပညာမညာပညာထီမကူးနိုင်ဘူးဘာကြောင့်မကူးနိုင်နေနဲ့အောက်ကိုပြန်ပြန့်ကြတော်ရတာလေ တခါကြီးလျှောက်တဲ့မေခွန်းရဲ့အမိပေကဒီလိုမဟုတ်လား။ဟုတ်ပါတယ်ဖေယား။အကြောင်းအရာများစွာလေးကထင်ရှားတဲ့၄ချက်ကိုဥပစဉျံမီတရောက်ရှင်းပြမယ်။စုပန်ထားတာရှိသလား။ပထမချက်ကစုကြည့်ပန်ထားလို့ရှိရင်မကူးနိုင်ဘူး။ညာတော်အဖြင့်စောပြီလည်လာထားတဲ့ပုဂ္ဂိုလ်လေးဘုဒ္ဓတရများတဲ့ပုဂ္ဂိုလ်လေးဟာမြတ်စွာဘုရားရဲ့မဟာကရုဏာတော်ကိုအံတန်ကြီးညိုရကြပါရယ်။မြတ်စွာဘုရားလိုပဲတော်တော်ရီကို ເກເຕင်ຈင်တဲ့ໄສອິມດັນຈີເກກິເລດາບໍ່ກິນດີ້ລຸອိန်ດອງລີເວຈາຫນີນີ້ຕັນຍໍສຸນນີ້ບຫຼောက်ເພ້ຊິຊິອໍາຍາຫູແກເຕင်ຈင်ເນະມຸມຍັດແດໄສပါເວອະລີກະຣຸນາໄສຈໍມິມິກຸດໂຕກົາຫມຸຢູ່ໃດຢູ່ໃດອໍາຍາຫູແກເຕິນານຍາບາລຸອີຕະຄາຈະລີຈາໍອີກຸດໂຕກົາຫມຸຈໍຕະເວນຍຸດາຊື່ນຍັນດໍຍາຍາບາລຸອີຕະຊຸເລເວອັກກະຕາວະກາມະຫາຕາວະກາພິຍາບາລຸອີສຸຕອງເກເດ အရှင်ဘုရားတွေကစုပန်ထားတာတွေလည်းရှိနိုင်ပါတယ်။ဈိဒ္ဓရောက်လို့ဝိပ္ပတနာတရားတွေနာတရားတွေအားထုတ်တဲ့အခါမှာဒုက္ခဝိန္ဒနာကိုကိုယ်တိုင်ကြီးကြိမ်ခံစားရတဲ့အခါကျတော့တဏှာကလွတ်ချင်လာတယ်။ဟိုတော့ကဒုက္ခဝိန္ဒနာကိုစားပြီးတော့ခဲတညာတော့ပဲတိကျနေတာကို။အော်ပရိတ်တိနေရတာစင်ရဲတယ်။ဥရာစင်ရဲတယ်။နာရာစင်ရဲတယ်။ဒါကတော့ညသောအဖြစ် ကြ ാണ နိုင်ကြရတယ်။ဒီလောက်လေးကမမှုဘူးပေါ့လေ။အဲ့ဒီရောစူကြီးတွေတန်ကြတယ်။တကယ်အားထုတ်တဲ့အခါကျတော့တမတ်တနညံပိုင်းမှာကလေးကအပြင်းထန်ခံနေရပြီ။နောက်ပိုင်းဥရရပြညံတွေကြော်ပြီးပိုပဲရောက်တဲ့အခါဝိဒနာတွေကပြန်တွေ့သေးတာ။အဲ့ဒီလိုမချိမဆန့်ခံလာရတော့ပိုတော့ကစာပေနဲ့တည်တဲ့ဒုက္ခနဲ့အခုကိုယ်တိုင်းကျင့်ကြံလို့သိလာရတဲ့ဒုက္ခကအများကြီးပွာတာပဲ။မကွာဘူးလားတခါကြီး။ ກວ່າແດ່ພະຍາບລູມຍຫນ້າສင်ລູບໍ່ຢາກອອງກວ່າແດ່ຜູ້ຕເກຄັນຍາດາກະພະບໍມາລື່ງກະແຍນີ້ຍောက်နေດືລຸຜິດນີ້ຍາພະບໍມາດອງກູພິດກະດີຍောက်နေດືລຸຜິດນີ້ຍາພະບໍມາຖາຍດີຍင်းແນ່ອະກຸງລົງກະຫວາຍປີ້ດໍໄນເຊັດດາກູຄັນດີຍາດືລຸແບບດາກະດໍກູໄລລົກຄຸມະກູໄລຕິດແດດຍາລີຕະຂາແດໂກມະຊິມະຊັນຄັນດີຍາດານາຫີໃບລောက် ကဘာနဲ့ချီပြီးခံရတာနှစ်ပေါင်း၉သန်းမှတိတ်ဆုငရယတရဆိုတော့အမလီဒါကြီးတော့မခံနိုင်တော့ဘူးဒီတော့မဉဏ်ဖုန်ညာလိုချင်လာပြီလွမြောက်ချင်လာပြီစူကြီးပန်ထားရကိုကြတော့စွံ့ရမှာကိုမေးနေတယ်တချို့ကြတော့ဘရင်ဘွားတွေကစူကြီးပန်ထားမဲမတည်ဘူးအားထုတ်ရင်ရမှာပဲဆိုပြီးဒီလိုပဲထင်ထားတယ်အဲ့ဒီတော့ဘလောက်ခဲဂျူးစာဂျူးစာတင်္ခါရုပိကညာအပေါဖို့မတတ်ဘူးဒီနောက်ရောက်ရင်ပြန်ကြ ဒီຫນ້າရောက်ရင်ပြန်ကြတာပဲတ ཅ ို့ကမ္ပဋ္ဌန်းဆရာကြီးကျွမ်းကျင်တဲ့ဆရာတော်ဘုရားကြီးတွေကသိနေပြီສຸຈີပန်ທາລະມຍຊິລະလားມີတော့ລະပဲဒီຫນຽາຄະນະຄະນະຍောက်ປີ້ပြန်ကြတာໂບສຸຈີပန်ທາຫຍັງສွန့်ໄລສွန့်ປີ້ມາອ້າທົດບໍ່ສွန့်ຮູ້ໂຊຍິນດໍແປນດໍເສັດອາມທົ່ງເດດໍສຸຈີပန်ທາລຸຊິຍິນດິລောက်ເຮຍຍາແປຣະມີພິຍົມເບພີ້ໂກເສັມຕະດດໍຫູຫາດະເບດໍຈောက်ລະບີພະຍາ မဉ္ဉံဘူဉံပဲအ мян လူချင်းပါတော့တယ်ဆိုရင်စူကြီးပန်ထားတာကိုစွန့်လိုက်စွန့်ပြီးရအပြင်းထန်ဆက်အားထုတ်ဒါမှလည်းကိုပဲရောက်နိုင်တယ်ဒါကပထမအချက်တရားထူးလူချင်း ਨੇ ဏိဂတိဒုတိယအချက်ကပန်းနိုင်တာရောက်တဲ့အခါကူးတော့မယ်ကူးတော့မယ် ਨੇ တရားလူချင်းနဲ့ဆန္ဒဖြစ်ပေါ်နေရင်မကူးနိုင်ဘူးဉာဏ်စဉ်တရားတွေကိုမနာแหนအောင်ဉာဏ်စဉ်စာဝတ်တွေကိုမဖက်แหนအောင်လို့ဆရာတော်ဖခင်ကြီးတွေက တားမြစ်ထားတာရှိတယ်။အဲ့ဒီလိုတားမြစ်ထားတော့လေ။များသောအားဖြင့်ယောဂီတွေကစာဖက်ခြင်းကြတယ်။စာဖက်တဲ့အခါကျတော့ရံရင်စကြောက်ပါဘူးအကုန်လုံးနားလေတယ်။ကိုယ်တိုင်းတော့မရောက်သေးဘူး။စာတိအယအကုန်လုံးကိုနားလေတော့။ဒါကနာမရူပပြိစီဓာညာ။ဒါကပစ္စယပြိကညာ။ဒါကတမတနညာ။ဒါကဥရဘေယညာပဲ။ဒါကအ नु ပိုင်းဒါကအရင်ပိုင်းအဲ့ဒီလို ဝိပန်ဆန်းစစ်နေတာကများတယ်။လှုပ်တာကနေတယ်။ဝိပန်ဆန်းစစ်တာကများနေတယ်။အဲ့ဒီတော့ထိုင်နေရင်းနဲ့သူများတွေကိုတရားဟောရတာ ਆ နက်ထိုင်နေရင်းနဲ့သာသနာတွေပြုဟာအကြီးအကျယ်ပဲ။အဲ့ဒီလိုဖြစ်နေတော့အချိန်ကမကောင်းတော့ဘူး။ညောင်းတစ်ဖက်ကန်းကိုပုံတော့မယ်ဆိုရင်ပိုဘက်ကန်းကိုရောက်ဖို့အချိန်တော်ယူရတယ်။အခုဟာကရှောက်တာရှောက်နေရယ်အချိန်ကပြတ်နေပြီ။နောက်ပြန်ဆုတ်လိုက် ရှိပြံဒူလိုက်နဲ့ရှမ်းွေရှင်ပြုသလိုဖြစ်နေတယ်။ရှိတလန်းဒူလိုက်နော့ကိုနှလန်းသုံးလန်းပြန်ဆုပ်လိုက်နဲ့ချက်လက်ပဲလေပြီးအချိန်ကကုန်နေပြီးပိုးပကန်းရောက်အခုံနိုင်တော့ဘူးခုံမဲ့လဲကြံရော့ပြုတ်ကြရော့ဝိပန်ဆန်းစစ်တာကများနေတော့အချိန်တွေလျော်သွားတယ်အဲ့ဒါကြောင့်ဆရာတော်ဖျားကြီးတွေကမဝိပန်ပါနဲ့မဆန်းစစ်ပါနဲ့အများရန်မင်ကြတာဝိပန်ဆန်းစစ်နေလို့ရှိရင်တကယ်လုတဲ့နေရာကြတော့အခက်ခဲဖြစ်မယ် အမျိုးသားတို့ယဟန်တို့ကညသောအချိန်ဝိပန်ဆန်းစစ်မှုများတယ်။ဘာလို့လဲဆိုတော့အမျိုးသားကလည်းပြောရခက်တယ်။ကမ္ပဋန်းစရာတွေထက်ကိုပူတက်တယ်။ကမ္ပဋန်းစရာကတခုံးပြောရင်"တူကအလုံးတရားလောက်ပူတည်နေတာ။"ယဟန်ကလည်းဒီတိုင်းပဲ။"တူကသူများကိုဆရာလုံးနေတာမဟုတ်လား။ကို့အတွက်တကယ်လှုပ်တဲ့အခါကျတော့ကမ္ပဋန်းစရာပြောတာကိုဟာ၊ဒါငါကကို့မသိပြသပါ။ပါဠိတော်လို့ရတယ်ဆိုပြီး" น้ำท่องบุตะเกะตะเกะจ้ารอมกู้หน่อยบุติงขาวุภกะญ่านหลอดอหะเร่โผบ่จ้ารอกูโผขัดยอมะสิกกะตะมะยู้จะแม่หนี่งกะตะเผ่กั้นกูกู้ร่อมะลูอะฉิ่งอหงอยู่เร่คราเอมดันลูญ่แหน่ในเฉ่งกะบ๋อปิญญัตติ๋อคงเปี่ยวปีปะระมัตตะต่ะมะสิกกะเอมดันป่วยหนี่แก่ในฉิ่งเอมดันหม่อหนีแก่หนี่ปีป้านดายนาย่องหนี่ปีเอริฉิ่งมา ပါဝင်လာတဲ့လေဆိုတော့ကိုကကြူပြီးတော့ဉာဏ်စဉ်တွေကိုလေးလာထားတော့ဟာทူးတော့မယ်ရတော့မယ်အင်မတန်တိမ်မွေးတဲ့စိတ်ကလေးကဖြတ်စုံဝင်လိုက်တယ်ทူးကျင်တဲ့လောဘလေးကကဲ့ဝင်လာတယ်ทူးတော့မယ်ทူးတော့မယ်နဲ့မထူးတော့ဘူးမတိမသာလောဘလေးအကြီးအကျယ်စံတဲ့လောဘမဟုတ်ဘူးအင်မတန်ဒူးညံ့တဲ့လောဘလေးတရားလို့ကျင်တဲ့စံထားပေါ့ဥပကိလေသာ၁၀ပါးကဤကံဤလိုခေါ်တယ် ပင်ငွေတဲ့တနာဝင်လာတော့ဖိုပဲကမ်းမရောက်တော့ဘူးပြန်ကြတော့တယ်တင်္ခါရုပ်ခါကာကနေပင်ကရုပ်ဥရရပရာတို့ကိုပြန်ကြတော့ဒါတချို့ဆို9ရက်6ရက်လောက်ကိုကြာတယ်အဲ့ဒီလိုကြာဗံများတော့ယောဂီကစိတ်တည်းတွေကြာလာတယ်ရှူအားတွေယောတော့ပြန်မတက်တော့ဘူးဒီတစ်ခါများတန်းတိုင်ຫນာရောက်ရင်ထူးတော့မယ်ထူးတော့မယ်လို့စိတ်မကူတော့ဘူးဆုံးဖြတ်ထားဗိမ့်မယ်အဲ့ဒီနေရာကြာရင်ပြန်ဝင်တာပဲ မရဘူးကိုကညံစင်းတွေကိုကြိုကြည့်ထားတာကိုဘ ਹੁ တုတ္တရတွေညာတဲ့အခါကျတော့အလုတ်ကိုအဓိကမလုပ်ပဲစာကြည့်တာကအဓိကဖြစ်နေတယ်အဲ့ဒီတော့ဖိုးအောင်းညာလည်းကငါပဲညာရောက်နေပြီနဲ့ဝေဝံစန်းစစ်တဲ့အချင်းကပါလာတာအဲ့ဒီအချင်းကဒုက္ခပြီးတာပဲဝေဝံစန်းစစ်တဲ့အချင်းကတခြားကိစ္စတွေမှာတော့ကောင်းပါတယ်ရောင်ရီွယ်ရီတွေလောက်ကံ့တွေဝေဝံစန်းစစ်ပြီးမှလှုပ်တာ ကောင်းပါလေတတိပဒံအားထုတ်တဲ့နေရာမှာကဝေဗန်ဆန်းစစ်တာများလို့ရှိရင်ထုံမြတ်တဲ့နေရာကြတော့ခတ်သွားပြီဘယ်တော့မျှမရောက်တော့ဘူးလို့ဒီလိုပြောတာမဟုတ်ဘူးအထင်လွဲသွားမှဆိုလို့တစ်ချိန်ချိန်တော့ရောက်မှာပဲသို့တော်လေဆိတ်ရက်ကြစရာဖြစ်သွားတယ်တော်ကြာရင်အဲ့ဒီနေရာရောက်ရင်ပြန်ကြရင်ခဏခဏဆိုတော့ယောဂီကဘယ်လိုဖြစ်လာသလဲဆိုငါတော့ဒီဘဝမှာတရားရမယ်မထင်တော့ပါဘူး ပါမီဖြစ်တဲ့အနေနဲ့ပဲလို့တော့မယ်။နောက်ခရယပွင့်တော့မှရမယ်ထင်ပါရဲ့။ဒီဘဝကတော့မရတဲ့မရထိုက်တဲ့ပုဂ္ဂိုလ်တွေမှမြာပါနေကြလားမသိဘူး။ယဟန်းတွေဆိုရင်လေဝိနိတန်ရတွေဝင်တာပေါ်။မဟုတ်တော့အဘယ်တင်သာလားမသိဘူးဆိုပြီးစိတ်ကိုချော့ပြတတ်ပါတယ်။ဘုဒ္ဓတဆီရတဲ့သူဆိုရင်လေမတ်အနေနဲ့ငါပါလည်းကတဘာမမများညိနေပြီလားထင်တော့တာပဲ။ဓမ္မနေအများရှိသလား ပရိယာရေကိုကာယကံဝစီကံမနောကံတခုခု ਨੇ တင်မာခဲ့တာဗျာရှိလို့လားဟာအမျိုးမျိုးထင်တော့တာပဲတချို့ဆိုရင်ငါတော့တွေးဟိတ်ညာဖြစ်နေလာမသိဘူးစသည့်အဖြစ်ပေါ်ဂျံဖန်ပြီးတော့စိတ်ရကြာသွားတယ်เจ้าမယ်မထင်တော့ပါဘူးဆိုပြီးတော့နောက်ဆုံးလိုက်တဲ့အခါမရတော့ဘူးပေါ်အကြောင်းများကြီးတွေကတစ်ချက်ရှိသွားပြီအချိန်အကောင်းပါမှာတော့ ရတရာချက်ကဘာလဲဆိုတော့တရားရှိမှရှိရင်လည်းမကူနိုင်ဘူးတချို့ကမိမိရဲ့လုပ်ငန်းကိုမယုံဘူးလှုပ်တာလုံနေတာမယုံတရုံနဲ့လုံနေတာတရားအထုတ်နေတိုင်းတကယ်ုံလို့ပါထုတ်နေတယ်မထင်နဲ့တချို့ကမယုံဘူးအန်ရကင်းဘေးရှင်းအောင်ရတရာချီတလူမျိုးလှုပ်တာကရှိသေးတယ်တချို့ကဒီနည်းနဲ့ဟိုနည်းနဲ့နှိုင်းရှင်းပြီးဝေဝံဆန်းစစ်နေတယ်ဆရာတော်ဘုရားကြီးတွေကတကယ်ရောလို့ဟောထားတာကို မယုံတီးုံနဲ့ကိုဟဘူလှုပ်တာ냐နေရဲကျေးဇူးတော်ရှင်ဘာစီဆရာတော်ဖရာကြီးနေဆိုလို့ရှိရင်ပေါ်သမျှမှတ်ရတယ်သူဟာသူကြည်ရတဲ့အချိန်ရောက်တော့ကြည်ရတယ်သင်္ခါရုပကညာလောက်ဆိုမှတ်လို့မရတော့ဘူးကြည်ရတယ်အခုကအဲ့ဒီလိုမဟုတ်ဘူးစာအားထုတ်ကလေးကမညံ့ဘူညာရသလောက်ဖြစ်နေတယ်ဘဝသူဒ္တာတွေက送နေတော့စာအားထုတ်ကလေးကတမာရီကတပြားသားမှမရှိသေးပဲနဲ့ခန္ဓာကိုယ်ကိုကြည်နေတယ်တဲ့ မဆရာမလုပ်ဘူးတဲ့ဝင်လေထွက်လေလည်းမဆရာမလုပ်ဘူးပေါင်းလေပင်လည်းမဆရာမလုပ်ဘူးပါမြမဆရာမလုပ်ဘူးတဲ့သရိက္ခတားပြီးတာပဲတဲ့သရိက္ခတားပြီးတာပဲဆိုတာကသင်္ခါရုပ္ပကဉ္ဉာဏ်ရောက်မှသရိအားကောင်းပြီးကပ်လို့ရတာအခုချိန်မှာဩဝါရရေက newsong ဖြစ်နေတယ်စအားထုတ်ကလေးကသရိက္ခတားတဲ့ကာကြီးခါဝေးတောင်မတက်သေးဘူးပွဲလို့ရင်သလိုဖြစ်နေရဲအဲ့ဒီအကျင်ကြီးကလည်းပါနေတယ် တရားတွေကလဲအမ ्याज ညှာထားတော့တရားဆလိုက်ခရေကတိနေပြီဘုံကြီးထက်တောင် र र းတိတေးတယ်တိတေးချာချာမှတ်ပါအသေးစိတ်ငူရတွေကိုမှတ်ပါမကြည့်ပါနဲ့ပြောပြီမယ်လဲပြောစကားနားမထောင်ဘုံပိန်လေးတစ်ချက်တစ်ချက်မှတ်ပြီးမှတ်မှတ်တော့ဦးကြည့်နေတယ်ကြည့်နေတဲ့အခါကျတော့တမာရီအစ်စ်ကမရတော့ဘူးစိတ်ကူးရှင်တွေင့်နေတယ်စိတ်ကူးရှင်တွေဖြစ်ပြီးအော်ရုပ်ပင်ဏတွေက ဖြစ်ပြီးပြတ်တာပဲအဲ့ဒီတော့တရားတက်နေရင်သာသနာလှုပ်လှုပ်ပါလားမလို့ဘူးဘယ်လှုပ်မလဲသူရတဲ့ညဏ်ကအစစ်မှမဟုတ်ပဲစိတ်ကူးယဉ်ပြီးတော့ထင်ယောင်ထင်မှားဖြစ်နေတာအဲ့ဒီလိုဖြစ်နေတဲ့အခါကျတော့တရားတွေကလည်းအများကြီးနှာထားတော့ကိုယ့်ကိုယ်ကိုယ်ပြီးတယ်လို့ဖြစ်နေတယ်။ဒုဒ္ဓကြီးဖြစ်နေတယ်အဲ့ဒီလိုသုဒ္ဓမရညဏ်ကိုပဲငမျက်ဖုန်ညံတော့ကြီးထင်နေတဲ့အခါကျတော့အချိန်တွေမရှိတော့ဘူး ဒီတရားထုတရားမြတ်ဆိုတာသမထာပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်ဖြစ်အောင်မှုခက်ပါလေဦးစင်ပြောတာကတော့စည်စနာနဲ့ပြောတာပါဆရာတော်ဘုရားကြီးတွေအမင်းရှိတာနဲ့မကိုက်ရင်လည်းလိုအပ်သလိုပြင်ယူပေါ့ဦးစင်ရံမီတလောက်ပြောရတာသမထာအောင်ထားတဲ့ဆရာတော်ဘုရားကြီးတွေစီမှာကြာကြာနဏနှီးခန့်ခဲတော့ကိုယ်တိုင်မအောင်ဘူးတော့လည်းပဲသမထာအောင်ဖို့ဘလောက်ကြိုးစားရရဲဆိုတာတည်တည်ခြားခြားသိတယ်သမထာအောင်ထားတဲ့ ဆရာတော်ကြီးတွေကိုဦးဇင်းတို့ကကြာကြာနန်းစီးပူခဲ့ရတာကိုတမထဝိပဒနာအောင်ဖို့ဆိုတာလူတွေကပော့ပေါ့လေးအောင်းမိနေရစာဖက်ရင်ရမယ်အောင်းမိနေတယ်အဲ့ဒီလိုだဆိုရင်အကုန်လုံးရยากမှာပေါထူးထူးမြဲမြဲရောက်ဖို့ဆိုရင်တော့ပြီးခံရတယ်အတတ်နဲ့ခန္ဓာကိုမငဲကြွက်ရဘူးဘာတွေပဲဖြစ်ဖြစ်ဘဲလူတွေကပဲလာတတ်တတ်ဘာကောင်းတွေပဲကပ်ကပ်အထူးပြီးခံရတယ်တရာလို့ခေါ်တဲ့ယုံကြည်ချက်ကလည်း ထူးခိုင်နိုင်ရတယ်။ဆာလူပြောရင်တော့တရာဘူး၊ဗူရိယဘူး၊တမာရီဘူး၊တရီဘူး၊ပညာဘူးတို့၅ဘာလုံးဘူးဖြစ်မှာအောင်လား။ငေသာစစ်နဲ့တရားမရဘူး။ငေသာကတော့အောက်ပန်းညံပေးရမယ်။ထူးထူးမြတ်မြတ်တရားတွေဖြစ်ဖို့ဆိုရင်တရာလည်းဘူဖြစ်ရမယ်။ဗူရိယလည်းဘူဖြစ်ရမယ်။တရီလည်းဘူဖြစ်ရမယ်။တမာရီလည်းဘူဖြစ်ရမယ်။ပညာလည်းဘူဖြစ်ရမယ်။ ဘလူပဲစီွားရေးတွေ ठी ခိုက် ठी ခိုက်လူမျိုးရေးတွေဘလူပဲ ठी ခိုက် ठी ခိုက်ဒီရင်နာသုံးပါးအပေါ်မှာအ धिक ဝိပဒနာအပေါ်မှာတမထဆိုလေတမထအပေါ်မှာယုံကြည်ရက်ကကြောက်တာတွေထွန်းထားတဲ့စာလူမပြတ်ရင်းစီရဘူးဘေသူပါပြောပြောဂရုကိုမဆိုင်တော့ဘူးခရီးရရားတန်ဃာအပေါ်မှာမတုံမလုံယုံကြည်ရဲမညံ့ဘုညာမရသေးဘူးနော်မညံ့ဘုညာရမဲ့ပုဂ္ဂိုလ်ဟာရိုးရိုးလူနဲ့မတူဘူးမညံ့ဘုညာမရခင်တဲ့ကဲက တရာတရားကအင်မတန်ထက်တယ်။စီပွားရေးတွေပဲကြကြ၊လူမှုရေးတွေပဲကြကြ၊ဘာကြကြဒီလုတ်ကိုစွန့်ကိုမစွန့်ဘူး။ရောက်တဲ့နေရာရတဲ့အချိန်မှာအားထုတ်တာအဲ့လူတရာမျိုးတွေ။ဘုရိယာကလည်းသူများအိတ်တဲ့ချိန်မေ့ဘူး။သူများအားယူလဲမနာဘူး။ဒီလုတ်ကိုပဲတစ်ခါတည်းအမြဲတမ်းထက်ထက်သန်သန်ဂျူးစားတယ်။တတိကလည်းဆရာတော်ဖျာကြီးတွေခေါ်တဲ့အတိုင်းအသေးစိတ်အမှုရာကို ယိုးယိုးသေးသေးလေးလေးစားစားအတက်နိုင်ဆုံးမှတ်တယ်အဲ့ဒီလိုယုံကြည်မှုတွေစူးစမ်းမှုတွေနောက်ကနေတောင်းအားပြီးတော့သရီးကလည်းအယံအားကောင်းလာတယ်ကို့ဘာသာကိုယ်လှုပ်ပြေးယူလာတဲ့သရီးရဲ့နောက်သူ့ဟာသူအချိန်ကြောင့်ဖြစ်လာတဲ့သရီးရဲ့တိတိတသာဖြစ်လာတယ်။အသေးစိတ်အမူအရာကိုယိုးသေးသေးရှုမှတ်ပါများတော့ယောဂီကဖိနှက်ချုပ်တာဖိနှက်စည်းတာတင်းငန်းရမ်းတာအကုန်လုံးမှတ်မိတာဖြစ်နေရဲ့ ဘယ်လိုများဖြစ်ကုန်ပြီလဲအဲ့ဒီလိုအန်ငေါးစရာကောင်းလောက်အောင်ကိုဒရီကောင်းတာအဲ့ဒီလိုအချိန်အကားကောင်းပါမှခိုးဘက်ကိုကူးလို့ရတယ်ညသောအဖြစ်အဲ့ဒီအချိန်တွေကရော့ကြနေတယ်အချိန်တွေကရော့ကြစစ်ကူးရင်နာတွေကတဝက်မှတ်တရကတဝက်ဆိုတော့ကားများဆက်ပြတ်တဲ့အခါစီမီးမမှန်တဲ့အခါတွေမှာတဖြည်းဖြည်းနဲ့ရှိသွားနေရသလိုညံကလည်းမတက်ချင်တက်ချင်တက်နေရတာတရားတွေနိုင်ရပါများတော့ရက်ကလည်းများတော့ မတက်မဖြစ်တက်ရတာပေါ့အချိန်နဲ့တက်တာမဟုတ်ဘူးမတက်မဖြစ်လို့တက်ရတာ45ရဲ့ပြည့်ရင်ပြန်ရတော့မယ်ဆိုတော့စက်မကြိုးစားတော့ဘူးအဲ့ဒီတော့အချိန်ကမရဘူးတချို့တချို့ပြောတာပါလူတိုင်းကိုပြောတာမဟုတ်ဘူးအချိန်ကမရတဲ့ခါကျတော့ပုံဘက်ကိုမကူနိုင်တော့ဘူး냐တော့အပြင်သင်္ခါရုပ္ပကညံနောက်နဲ့လေညံစင်တော်ပြီးပြန်ရတာများတယ်သင်္ခါရုပ္ပကညံထိပ်ရောက်ရင်လူတော်လူသတ်မှတ်နိုင်သေးတယ် ဒီညာကိုတော်ုံတိုင်ုံယောဂီရောက်တာမဟုတ်ဘူးတော်တော်လေးကိုကြိုးစားခဲလို့ရှုနှီးမှန်ဒီကလည်းမှန်လို့ရောက်တာတချို့ဥရရပြညာတော်မရပဲဉာဏ်စဉ်နာရတာတွေအများကြီးပဲတချို့ဆိုရင်လေတမတနညာတော်မရသေးဘူးစိတ်တံကနေနေဆိုးွားနေလို့ပေးနာလိုက်ရတာတွေလည်းရှိတယ်ဉာဏ်စဉ်နာရတာတွေဟာများသောအားဖြင့်အဲ့ဒီစုံရောက်နေတဲ့သူကအင်မတန်နည်းတယ်ဉာဏ်စဉ်တရားကိုနာရနာရတယ် အဆုံးထိမရောက်တာယောက်ျားတွေလည်းညားတယ်၊ဖုန်ကြီးတွေလည်းမရောက်တာညားတယ်။ညသောအဖြစ်သူတို့ကဆရာစကားနားမထောင်ဘူး။ကိုကိုလှုပ်ချင်တာလှုပ်ကြတယ်။ကိုကလည်းဘ హు ဒ္ဓတ္တတွေကညားတော့ကိုဟာကြီးလိုက်အောင်မပဲ။ကြီးနေရင်ကြီးရပဲ။မှတ်နေရင်တညာကြီးဖြစ်နေအောင်မယ်။မှတ်နေတာပြညတ်ကြီးတဲ့။သူတို့ကငါးစီဆရာတော်ဖျားကြီးတဲ့။ပူတက်တာကြနေတာပဲ။ဆရာတော်ဖျားကြီးကတကယ်ရလို့ဟောထားတာ။မရပဲနဲ့ စကူရင်ဟေါ်ထားတာမဟုတ်ဘူးဥပဇင်းတို့ကတော့အပြက်သက်အသေးချာယုံကြည်တယ်သူဟာသူဘာရီပဲပြောပြောအင်္ဂလိပ်လိုပဲပြောပြောဘာသာအောက်ကြီးနဲ့ပဲရေးထားရေးထားဥပဇင်းတို့ရင်ထဲကိုဘယ်သူမှဖြတ်လို့မရဘူးဆရာတော်ဖျာကြီးဟေါ်ထားတာကအမှန်ပြမက်ပါမြတ်တညာပေါ်မှပညာများမယ်တညာနဲ့မက်ပါမြာတော့နောက်ကြတော့ပြည့်ညတ်ကနေပရမတ်ကိုသဘောပေါက်သွားတယ်အဲ့လိုမဟုတ်ဘူးအခုဟာက မြသောအပြင်ဒနေလေးမှက်ရသေးတယ်မမက်ချင်တော့ဘူးကြည့်နေတာကများတယ်တကယ်သမားရီအကောင်းရင်တော့ကြည့်လို့ရတယ်ဘာသမားရီညမရှိပဲကြည်တာကတော့ညံအစိမ့်မဖြစ်ဘူးဒီကြည့်တဲ့ဘိုင်းကဦးစင်းတို့ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးညီနဲ့ဆိုအကြည့်ကသူဟာသူဖြစ်လာတာကိုကတော့ကြီးကြည့်ရတာမဟုတ်ဘူးကိုကတော့ကြီးကြည့်ရတာဆိုအဲ့ဒါမှားသွားပြီသူဘာသာသူ ပင်ခါလို့ပခာညာရောက်လို့ရှိရင်မှတ်လို့ကိုမရတော့ဘူး။နာမီကိုတက်လို့မရတော့ဘူး။အပြက်တွေအများကြီးမြင်နေလို့အตาလေးကြည့်နေရတယ်။သူ့ပိုင်းနဲ့သူရောက်နေတာခုဟာကအဲ့ဒီအစိတ်မရောက်သေးဘူးအများကြီးလူသေးတယ်။ကြည့်ရင်တိရဘဲဆိုအကုန်ကြည့်နေရတယ်။ပြောပြီးသိနေတာတေသချာချာတိတာမဟုတ်ဘူး။အဲ့ဒီတော့အရှိန်ကြီးကပြက်ကုန်နေ။အရှိန်အားမကောင်းတဲ့အတွက်ခိုးပွဲကန်းကိုမကူနိုင်ဘူး။ဒါက တတိယအချက်သုံးမရခန့်နေမှာတော့စတုထအချက်ကတချို့ကြတော့လဲစအားထုတ်ကလေးကဆရာသမားရေဇကားကိုနားမထောင်ကြင်ဘူးစအားထုတ်ကလေးကယောဂီကတရားထိုင်နေရောက်ရင်မလွှဲသာမရှောင်သာလို့ထိုင်ရတာจิตတမှာမထိုင်ဖြစ်လို့ထိုင်ရတာကြံတဲ့အချိန်မှာဇကားမပြောပါနဲ့အဆောင်မှာလေဝေယဝိဆရိကိစ္စရိတိမ်နေများခုဆရာသမားတွေကသုံးမရမဟုတ်လား အဲーー့တေーーာ့သူတို ari, ့ကနာーーးမထောင်ဘူーーးထိーーーーုင်နေချိန်တော့ထိုင်နေဈေးညံလေကောင်းကောင်းမလျှောက်ဘူးနောက်ပြီးတော့ဒီပြင်ကိစ္စတွေဧည့်သည်တွေ့ရတာနဲ့ဘာနဲ့ရှုပ်ရှက်ခတ်နေတာပဲအဲ့တော့စကားတွေမများပါနဲ့ဆိုညာတယ်စာမကြည့်ပါနဲ့ဆိုစာအုပ်ကိုခိုးကြည့်တယ်ဥပဒေနာအာထုတ်နေတဲ့အချိန်မှာပရိမသိဘားနဲ့ဆိုစိတ်တယ်ပရိစိတ်တာမကောင်းဘူးလို့ပြောရမှာမဟုတ်ဘူးစိတ်နဲ့စိတ်ထိုက်တဲ့အချိန်မှာစိတ်ရမယ် ဝိပဿနာလုပ်နေတဲ့ဒီတလာခွဲချင်းလေးမှာဆရာသမားတွေကထိတိရောက်ရောက်ညံတွေရရှိခြင်းလိုပရိမသိပ်ပါနဲ့စာမဖက်ပါနဲ့ကိစ္စမများပါနဲ့အတွင်းနဲ့ချဲ့ပါနဲ့မွေးပံပါနဲ့မဆန်းစစ်ပါနဲ့ဆရာသမားတွေကစေတနာကြီးမားစွာနဲ့ခဏခဏဆုံးမတယ်အဲ့ဒါကိုနားမထောင်ဘူးအကြောင်းမဲ့စကားပြောတာလိုကိစ္စများတာလိုစာအုပ်ကြည့်တာလိုလုပ်နေတယ်ရန်ရင်စာအုပ်တွေဝိပဿနာစာအုပ်တွေသင်္ကရာဗရမတ်တို့ အတင်္ గర ဗရမတ်တို့အကုန်လုံးရှောက်ကြည့်နေရယ်ခုနီးကဒီလိုဒီနေ့ကဒီလိုအခန်းထဲမှာစောက်တွေတပုံကြီးနဲ့အဲ့ဒါတချို့ကြတော့လဲပရိစိတ်နေရယ်တချို့ကလည်းကတိုင်းရှုပ်နေကြသေးတယ်ဆရာသမားစကားကိုနားမထောင်တာပြောပါရယ်သူ့လိုက်နေတဲ့လူတွေကဥစဉ်တော့မကဲ့ရဲ့ပါဘူးသူ့လိုက်နေတဲ့လူကြရမှာပဲအခုရိတ်ကံမှာမညံ့ဘူညံရအောင်ဒါကိုပြောတာ အဲ့ဒ e e e no, ီလိုလှုပ်တဲ့အခါကျတော့ညံတွေကတည်တည်ချာချာမရဘူးရရဲစုရုံတော့ပဲရှိတယ်။အဲ့လိုမျိုးတွေဖြစ်တဲ့အခါကျတော့အချိန်တွေကလုံးဝမရှိတော့ဘူးကိုပဲရောက်ချင်လို့ပြေရပါမလဲ။သူရဲညံကသူများသေးတဲ့ညံဖြစ်နေတယ်။သူများကိုပြန်ပြောရင်တော့အထက်စီးကားနေပြောနိုင်တယ်။ရင်ထဲမှာတကယ်မတည်ဘူးသူများကိုပြောရုံနဲ့မညံဘူးညံရတာမဟုတ်ဘူး။ဗျတောရဗန်ဖြစ်ကြောင်း လေးဘာလေးမှာပါတယ်မဟုတ်လားမညာဖိုလ်ဝင်နေပြန်နေအောင်ဟောတဲ့ကျင့်တဲ့ဆရာသမားကို Ị ဝဲစိကဲ့ရမယ်ဆိုတာလေအဲဒါဆရာစကားမှน้ําထောင်းရင် Ị ဝဲစိကဲ့ရရောက်ပါမလားน้ําထောင်းရင်တရားမရဘူးမှန်ဟောမှုရောကြစ်မှုရောပြေဆုံးမှတရားကရတာ၄၅0ရကပျိုးစကားน้ําထောင်းမှုနောက်ပိုင်းကျမှน้ําထောင်းနေဆိုတော့ကိုကတကယ်ညာလဲရကနေရောခုနတော့က นามรองแกเรจิตนี่ละลาทุกข์บี้ร่อดาเวตีบี้มาซูจุบี้ดามะหู่คุရှင်เลียณะโกดุขข์ลาบี้ดากูกะสาจีถาร่อเอริสาริกะเปียนบอลาดาบอโพลูเนะซกาบยอดารีดีลูเนะซกาบยอดารีกะเอริฉัยจามาเปียนบอลาเรซการิกะตะโชซูกูหะโกถ่ายตวยดาตองไมยหูเตียะถ่ายมาตะกုံบอเรโพลูกะเบลูบยอไลดาดีลูกะเบลูบยอไลดา အမလီစုံနေတာပဲအဲ့ဒီတော့တပြေပြေနဲ့ပြောင်းလဲနေတဲ့စိတ်တွေဖြစ်သွားတာပေါ့ပြောင်းလဲနေတဲ့စိတ်တွေဖြစ်တော့ဥပကံမကူနိုင်တော့ဘူးအဲ့လိုမျိုးတွေလဲရှိတယ်တကယ်조사အားထုတ်လို့မရတဲ့ယောဂီတွေကတော့များသောအားဖြင့်ခုနပြောထားသလိုနံပါတ်၁နံပါတ်၂လောက်ကများပါတယ်အဲ့ဒါစူကြည့်ပန်ထားလို့တော့လေကောင်းကိုတိထားရလိမ့်နဲ့တောတော့ဆင်ကျင်ပြီးတဲ့နိကန်ကြီးကြောင့်အောက်ပြန်ကြသွားတယ်အဲ့ဒါវិញပဲများပါတယ် ဒါပေမဲ့တချို့တချို့လည်းအချိန်နေရတွေလည်းပါတယ်တိတိရောက်ရောက်မလွတ်ထားရဲခါကြတော့အချိန်နဲ့ဟိုပဲကန်းကိုငူနိုင်တော့ဘူးခံထိတ်ကိုရောက်တော့ရောက်တယ်ဟိုပဲခုံကူးလို့မရတော့ဘူးပြုတ်ကြသွားရောဒါကနံပါတ်3ချက်နောက်နံပါတ်4ချက်ကဆရာသမားရဲ့ဇာတ်ကိုနားမထောင်ဘူးစုဆုံးမ aya ခက်တယ်မာနာရှိတယ်အဲ့ဒီလိုယောဂီမျိုးလည်းမကူနိုင်ဘူးအမှန်ကယောဂီဆိုတာ ပိ no ုလီရမေထီလိုမမှနာမရှိမှဆရာပြောတဲ့အတိုင်းလုံးမှတရားရတာအနတ္တဆိုတာဒါပါလားတဂါကြီးတို့လိုတရားလို့လာတဲ့သူတွေယောက်ျီတယောက်အနေနဲ့ပြောပြမယ်ဦးဇင်းတို့အနေနဲ့မဟုတ်ဘူးဤရရဲ့ချက်ကသာသနာအတွက်ဤရပြောတာတထင်ကြီးအောင်ဗာဖြစ်အောင်ဒီလိုမဟုတ်ဘူးနော်ဒါတွေကထဲ့ပြောရသေးတယ်အမှန်မှာတော့ယဟန်တော်တွေကအင်မတန်ထိမ့်သိမ့်ရတယ်အတူយ៉ាងတွေကများနေတော့ သဒနာဉာဏ်နွမ်းမှာဆိုးလို့ဒါပြောနေရတာဤမစုပဲနဲ့ဤစုတဲလိုလိုဗာမျှဆွမ်းမထက်ပဲနဲ့ထက်တဲလိုလိုမျိုးစုံဖြစ်နေရယ်မျိုးစုံဖြစ်နေတဲ့အခါကျတော့ debt တွေမှာလည်းအမျိုးမျိုးညှိထားတာရှိတယ်။ကြားတော့မြွေလို့နဲ့ညှိထားတာခံနိုင်ရင်တော့ကောင်းပါရဲ့။ဦးပဇင်းတို့တော့အဲ့ဒါတွေကိုမရိုက်ဘူး။ကိုယ်တိုင်လည်းမခံနိုင်သေးဘူး။လာခဲ့တာကိုမပြောနဲ့အတန်ကြာအောင်နေတော့ဖျားချင်းလိုဖြစ်တာ ကိုယ်ကမကြုံမှုသေးတော့ဓာရီကတိတ်ကြောက်ဆရာမဟုတ်ဘူးအောင်းမိနေတာဂျုံတဲ့အခါကျတော့အချောချင်ပြီးပြက်မလို့ဖြစ်သွားတယ်အဲ့ဒါကြောင့်တရားကိုတကယ်မရဝင်နဲ့ကြွားမှုဆိုတာဘယ်လိုမှမသိတော့ဘူးဒါဘယ်သူဘယ်ဝါပြောနေတာမဟုတ်ဘူးတကယ်တရားလို့လာတဲ့သူတွေအတွက်ဒီတရားအာထုပ်ချိန်အောင်ဒီတရားအခက်ကလေးကနေကြုံနိုင်အောင်သာသနာအတွက်မြတ်စွာဘုရားဆုံးမထားတဲ့သာသနာတော်ကြီးနေလူလာလူ ဆုံးတော့ပါသေးရင်ဂျူးကဥစဉ်ညံမီတလောက်ဘုသူဒ္ဓရှိတလောက်ပြောပြမှာအဲ့ဒီတော့ယောဂီတယောက်အဲ့ဒီညာနာရောက်ဘူးလေရောက်တော့ဟာထူတော့မှာပဲထူတော့မှာပဲဆိုပြန်ကြပြန်ကြတဲ့အခါကျတော့ဟာငါရောတော့သွားပြီငါရောဒီဘဝမှာမရထိုက်တဲ့ပုံကုတ်ပဲအရိယာပုဂ္ဂိုလ်တွေကိုများပြင်မှားမိခဲ့သလားမသိပါဘူးဒါမှမဟုတ်အဘက်ဒီများသိနေသလားရမှာမဟုတ်တော့ပါဘူး ဒီရီယာကတော့ဃာနဲ့မထိုက်တဲ့သူနဲ့တွေ့ပါရယ်။ဃာတော့ဒီလောက်နဲ့ပဲပါရမီဖြည့်အောင်လုပ်နေတယ်တွေ့ပါတယ်ဆိုပြီးတော့စိတ်တက်တွေကကြာသွားတယ်။စိတ်တက်ကကြာပြီးတော့မညံ့ပုန်ညာရဖို့အတွက်ကိုပမှန်းတော့ဘူး။လောရုလု့စင်ပုံမှန်မဲမှတ်တော့တယ်။ရက်ကလည်းပြီတော့မယ်လေ။ရက်ပြည့်ရင်ညဉ့်တင်တရားနာပြီးပြန်ရမှာကိုအသေးသေးယောဂီတွေအတွက်နေရပေးရအောင်မဲ။မညံ့လည်းတက်တာမှမဟုတ်ပါဘူးကွာ။ တကယ်ပုဂ္ဂိုလ်ကြီးတွေရတဲ့အတရား၊သွားမှန်းတာ၊ပေးရမလဲဆိုပြီးတော့စက်မမှန်တော့ဘူး။ဆရာတော်ဖျားကြီးတွေရအသောမကူ၊ယူသေးဘူးလဲလို့ရ၊ယူသေးရမယ်။ဆရာတော်ကြီးတွေကအလုပ်ပေးတရားတွေမှာဟောထားတဲ့ဒီဟာလေးကအေးမကြီးပါဘူး။အဲ့ဒီလိုမဟုတ်ပါနဲ့။အေးမကြီးဘူးထင်ရတာလူကြီးတွေကအေးကြီးနေတဲ့ပြန်ပါတယ်။ဆရာတော်ဖျားကြီးတွေရအကောင့်ကိုနားတဲ့ကြတော့အော်ငါတော့ရရမရတာအတာထား။ဆရာတော်ဖျားကြီးတွေရစကားနားထောင်ပြီး အားထုတ်ရင်ပါရမီပြည့်တာပဲကုသိုလ်ရတာပဲဒီဘဝမရနဲ့နောက်ဘဝတွေအထောက်အကန့်ချနိုင်တာပဲဆိုပြီးအသိစိတ်အမူအရာကအစမှတ်တဲ့အခါကြတော့တ í တ í တာတာထူးထူးခြားခြားဖြစ်လာတယ်။ဖြစ်လာပြီမယ့်လို့ထိုင်နေတဲ့အခါအဲ့ဒီစိတ်ကဝင်လာပဲ။နည်းနည်းလေးထ ूला ပြီဆိုရင်ကိုယ့်ကိုယ်ကိုသိနေတယ်။ဘာမှမဟုတ်တော့ပါဘူးလို့ဆိုတဲ့စိတ်အတွေးလေးဝင်လိုက်တာနဲ့ဘယ်မှမကူနိုင်တော့ဘူးကျုတ်ကြတာပဲ အဲ့ဒီအ둘လေးဟာအေးမကြီးပါဘူးမပြတ်ပါတော့ပါဘူးဆိုပေမဲ့သူကတားနေတာယောဂီရဲ့ဘာရန်သူဟာအတွေးပဲတွေးလိုက်တာနဲ့ရောက်တဲ့ញံကတန့်သွားတယ်ဒီနေရာရောက်အတွေးလေးကဝင်တယ်ဒီနေရာရောက်အတွေးဝင်လိုက်တန့်သွားလိုက်နဲ့ဆိုတော့ဟာနေပါစီတော့ကို့အလုပ်ပဲကို့လုတော့မယ်လို့စိတ်ကိုဒုံတွန်းချပြစ်ပြီးយူយူပဲရှုမှတ်တော့တယ်အေးမကြီးဘူးထင်ရတာလေးကအေးကြီးပုံကို ထပြေ k k ာပါအ e huh ah ောင်မေပြားဖြုတ်တဲ့အခါတိတ်အေးကြီးတယ်ထိုင်တုံးကတော့စိတ်အားထက်ထက်တန်တန်တယ်ဖြုတ်တဲ့အခါမှာများသောအားဖြင့်အမှတ်လွတ်တာများတယ်ဦးဇင်းတွေ့ဘူးတဲ့ယောဂီတယောက်ဟာဖြုတ်တုံးမှာကြာသွားတယ်ဖြုတ်တဲ့အခါကျတော့ခြေတော်လေးမိုင်းရင်လဲမိုင်းရင်မိုင်းရဲရွှေ့ရင်လဲရွှေ့တယ်ရွှေ့ရဲ့နဲဘလိုက်တင်လေးမှတ်သွားတာစထိုင်ခြင်းကလို့လောကြီးနေတဲ့စိတ်မရှိတော့ဘူးဖြုတ်တော့မယ်ဆိုတော့ စိတ်ကလည်းလျှော့ထားတယ်ပထမ၄၅ရက်ခဏခဏပြန်ပြန်ကြနေတော့ကလည်းစိတ် debt ကိုလျှော့ထားတယ်ယောဂီကသူ့လုံသူလုံရင်အကုန်လုံးလျှော့ထားတဲ့အချိန်ခါမှာလျှော့ရဆိုတာရှုပ်မဲ့မှုကိုလျှော့ရမှာမဟုတ်ဘူးနော်ခုနတော့ကစိတ်ကစောပြီးပူအားလိုခြင်းဓာဟုလိုခြင်းတရားလိုခြင်းတွေရဲ့လောဘစိတ်ကိုလျှော့ထားတာခាយမှာမဟုတ်တော့ပါဘူးစိတ်ကိုလုံးလုံးချပြီးရိုးရိုးပဲရှိမှတ်တယ်အဲ့ဒီလိုအမှတ်လေးနဲ့ ဖြုတ်တဲ့အချိန်မှာရတာတရားဒုတိယမြတ်တွေကိုလူလာတဲ့ပုံကူတွေတိအောင်အဲ့လိုလေရှိတတ်တယ်ဆိုတာပြောပြတာတချို့ယဟန်းတွေဆိုဈဉျောင်ရှောင်ရင်းနဲ့ဆိုတော့ထိုင်တဲ့လောက်စိတ်ကမထက်တန်ဘူးလေထိုင်တဲ့အခါရော့့ရော့့မယ်ရော့့မယ်နဲ့အများသောအဖြစ်ထက်တန်ကြတယ်ပုံမှန်လေးပဲမှတ်နေအချိန်ရှိတဲ့အခါကျတော့ဈဉျောင်ရှောင်နေရင်းနဲ့ကြွားတဲ့လှမ်းနေချတဲ့မှတ်နေရင်းနဲ့သူ့ဟာသူချုပ်သွားတာဦးဇင်းတို့က ကိ ore, passage, tem, or, aller, ုယ no ja. no ်တိုင်တွေ့ကြုံခဲရတဲ့ယောဂီတွေ ਨੇ ဆွေနှီးရလို့ ਧੀ တာအဲ့ဒါဗာလဲဆိုတော့ဆရာတော်ဘုရားကြီးတွေခေါ်ထတာအင်တန်မှန်ကန်နေစိတ်ဟာဉာဏ်စိမပြိပိရာအကြမခုပ်ဘက်ကိုရောက်တယ်လူချင်းနေရဆိုရင်လေလောဘကြီးဖြစ်နေတယ်မဟုတ်လားမရလို့မကြည်မနှက်ဖြစ်နေရင်လေဒေါသဖြစ်နေကြပဲဘာလို့မကြိုးစားတဲ့ယောဂီတွေကဘွာတရားရှောက်တဲ့အခါမထက်တော့တာသိရဆိုပြီးမကြည်မနှက်ဖြစ်နေကြ တခါတည်းရန်တရားလျှောက်တဲ့အခါတော့ဒေါသတွေကပေါသေးရဲ့တချို့ကလည်းသူများလျှောက်တာကြားပြီးတော့လျှောက်တာလည်းရှိတယ်လေဏီတာကတော့ဘာအမှတ်များမပါဝဲနဲ့တရားလျှောက်ရင်တော့ထိတ်ကြီးပဲဆိုတော့စိတ်ကမကြည်မနဲ့ဖြစ်နေရယ်ကိုယ့်ဟာကိုယ်မှတ်နေရမှာကိုသူများတော်ဝီရန်နေတယ်အဲ့ဒီလိုဒေါသဖြစ်ရင်လည်းဘုပ္ပမဲ့မရောက်ဘူးခုနရောက်တော့မှာပဲရောက်တော့မှာပဲဆိုရင်လေအဲ့ဒါလောဘတရားကိုလိုချင်တဲ့လောဘ အဲဒီလူလောဘဖြစ်နေရင်လည်းမရောက်ဘူးအဲဒါမလျှော်တန်းစူးစမ်းတဲ့အခါကျတော့အကုန်လုံးစိတ်ရက်ကိုခြတာရယ်ရောက်တော့မှပဲလေမတွက်တော့ဘူးဘာမှမတွက်တော့ဘူးဘာဖြစ်လို့မတွက်လဲဆိုတော့၄၅ရက်ပြုတ်ပြကြာနေလို့တရားထဲမှမဟုတ်ပဲ၄၅ရက်ပြုတ်ပြကြာနေတော့ဒီတရားကငာနဲ့မတန်ဘူးမတန်တဲ့တရားမှန်းမနေတော့ဘူးဒါပဲပဲကို့အလို့ကို့လို့ရမှပဲတရားသမားတွေစုံမထားတယ်ရှူရင်းမှတ်နေရင်နဲ့ အဘို့ပေါကောင်းလိုက်တာဆရာတော်ဘုရားကြီးတွေအမိန့်ရှိတာတာလိုချင်နေလို့ရှိရင်လည်းမရဘူးစိတ်ပြတ်နေရင်လည်းမရဘူးမြစည်းမပရိပိဓာအင်္မတန်ဆင်ကြနေတဲ့အခါမှာမထင်မှတ်ပဲကြောက်သွားတယ်အနတ္တဆိုတာဒါပါလားအဲ့ဒီနေရာရောက်ခုတဲ့ပုဂ္ဂိုလ်မှမြစည်းမပရိပိဓာတို့အနတ္တတို့ကိုတည်တိချာချာသိတယ်မြစည်းမပရိပိဓာဆိုတာမြတ်စွာဘုရားရဲ့တာသနာတော်မှာသာရှိ啊အော်ဟုတ်ပါလား มิสิมาปริบิราอเลลันโซราดาวาลาอนัตตะโซราดาวาลาเจเจเปี้ยญๆปุพพุตตะไม่มีหยังบ่ပြောดอกพู๋ดาบิเม้ตะบอเย็นกะรอตีชาตี้เอยอ๋อโกหมั้นลูกหื้อหยังลောบะฤิ่ผิดหนี่เเล้วใส้เป็ดใสซูหนี่แหละบ่ย่องได้พู๋ตูกะต๋องเลี้ยเปลี่ยนจ๋าเเล้วสูว่ารอฮ่ายามะมะหุ้ด้อบาวูกินมีส่ดอามะทุ้ยยิงยอยาบะมั๊ละบ่ย่านได้บ่าวเพียฮ่า ຍາ રો ມາແບບຍາ રો ມາແບບສຸດລະບາດຜິດແຍ່ຍໍເອັດລະສຸແລຍາບໍ່ມະລາບໍ່ຍາໄດ້ບໍ່ພະຍາເອີ້ດີຂໍສິດກູເປໂຊບປີ້ໂຊຕິນປີ້ຫມັດໄດ້ຫັ້ນແຫຼະໂຮບແກ່ນບໍ່ຍ້ອງໄດ້ບໍ່ອະກົ່ງລົງຂໍຊ່ອຍຈະໄລເດຄາຈັມຍောက်ຕົວແດ່ເອີ້ດີຫຼຸບໍ່ຂໍໄດ້ຫຼຸແລແບບໂຮບແກ່ບໍ່ຍောက်ຫູຍາໂລອ່າພຽງລູລີກະເບເນຍາຜິດຜິດບໍ່ຂໍບໍ່ກວ່າສໍລະກະຍາແດ່ບໍ່ເຮົາຫຼາສີວາຍີ້ສາຍຍາ ပညာရေးမှလည်းမလျှော့ဘူးတိုးတက်ရမယ်လောကီပိုင်းဆိုင်ရာမှာတော့ဟုတ်ချင်ဟုတ်လိမ့်မယ်ဒီနေရာမှာတော့မလျှော့လို့မရဘူးဝိရိယကိုလျှော့ခိုင်းတာမဟုတ်ဘူးຢါတော့မှာပဲຢါတော့မှာပဲဆိုတဲ့လူကျင်တဲ့စံဓာရီကိုလျှော့ပြရမှာကိုဋ်တော်ဝင်ကဆရာတော်ကြီးတွေညွန့်ကြားတဲ့အချိန်ယောဂီကရှုမှတ်ဖို့တက်တက်ပါပဲရဉ္ဇင်းတွေကိုဂျူမနာနဲ့ဂျူနာထားတော့စံဓာရီကငါသူများထက်သာရမယ်သာရမယ် เออลောบะดิไอ้ลูกขึ้นแต่ขาจ้ะรอติงขารูปขะญาญหลอกเพ่ยะเลยกูว่าไม่คู้รออูดาผู้เซญญาญมีตะหลอกရှင်းပြတာเออเจ้าไม่รู้คุณน่ะก็ပြောแหละโยคีเตียวอยากยะดุอะเตษိတ်อมูยามั่พูก็อินมดานเยี้จีบาเรเสียပြောแหละโอวารากูอะเตตญะญะนูပြီးတော့บาญะไม่สนใจมูเฮ้ปေါ်လာดะญะกูหม่ะปิ่บเมบาญะไม่มั่นเเม่เนะอยู่ดิดิดามั่นအချိန်အားကောင်းလာယင် အလိုလိုရောက်လာတယ်အချိန်ကနေဖုံးကွယ်ထားတာနှစ်နဲ့ချီပြီးလောက်ရတယ်နောက်ပြီးတော့အဲ့ဒီရွာတော်တဲ့ယောဂီကြော်ဖြတ်ခဲ့တဲ့အတိတ်ကာလအပိုင်းချာကိုကြည်ကြရအောင်မြာသောအဖြစ်တချို့ကကုတ်ပါရမီဘလို့ရှိမှန်းမသိပဲနဲ့ညိတ်တာမှတလာဝဲနှလအာထုတ်လိုက်လို့ရှိရင်ရမှာပဲသုံးလာလီလာအာထုတ်လိုက်လို့ရှိရင်ရမှာပဲဒီလိုမြာသောအဖြစ်ထင်ကြတယ် စာပေမှာလဲရှိတာကိုတဏှတ်နဲ့ရနိုင်တယ်ခုနှစ်ရက်နဲ့ရနိုင်တယ်ဒီလိုရှိတာကိုတကယ်ပါရမီညံ့တန်နေတဲ့လူတွေဆိုရင်တော့ရနိုင်ပါတယ်냐တော့အပြင်တရားအလုပ်ဟာရောဂိစာပေတွေလို့ပါပဲဒเรဆက်စီးပူးနေမှာတံငါကြတယ်ဦးပဇင်တို့ကအဲ့ဒီလိုမြင်ပါတယ်မှားရင်လေးမိမိစိတ်ကြပြင်ယူပေါ်ဦးဇင်လေးလာရရသလောက်အတွေ့အကြုံများဆိုရင်ပရိယတ်စာပေမှာလဲ စာကူတစားစားနဲ့ချက်ပြီးအချိန်ယူရတယ်အငရေတန်းအတွက်ချက်ပြီးရင်ဆာမီဝဲဖြီအလက်တန်းအတွက်ချက်ရပြန်တာပဲပြီးရင်ဆာမီဝဲဖြီတစ်ခါတလေကြာတာရှိတယ်ပြန်ချက်ရပြန်ပြီအဲဒီလိုအဆက်မပြတ်စားချက်နေရင်စားချက်နေရတဲ့အချိန်တွေအားကောင်းတော့မှတဖြည်းဖြည်းချင်းအောင်မြင်တယ်လို့ပဲပฏิပတ္တိကျင့်တဲ့ဘက်မှာအချိန်များကြီးလိုပါရယ်ဈိဒါရောက်မှကြိုးစားမှဲ့ဆိုရင်ဥစဉ်နေနေတော့ရမယ်မထင်ဘူး ကျိတာမြောက်ခင်ခုနေရာမှာခရေကအိမ်မှာဖြစ်စီကျောင်းမှာဖြစ်စီဒီလောက်ဒီတာနေအကူရအစ်စ်ဖဲတကယ်ရင်နှိနှိကာကာယုံကြည်တဲ့တရားဘူး ਨੇ အမြဲတမ်းစူးစမ်းနေရမယ်သူများတွေအားပေးသည်ဖြစ်စီမပေးသည်ဖြစ်စီချီးညူသည်ဖြစ်စီမချီးညူသည်ဖြစ်စီလက်လာပါရသည်ဖြစ်စီမရသည်ဖြစ်စီဘယ်သူတိတိမတိတိကိုယ်လောကကိုအမြဲတမ်းလောက်ရမယ်အဲ့ဒီလိုအမြဲတမ်းအချိန်ရှိတော့မှ ရိတ်တော်ဝင်တဲ့အခါကျတော့ဆရာတော်ဖရာကြီးတွေရဲ့ဩဝါဒတရားတွေကလည်းတဲ့ပေးထားတယ်ဒီကလည်းအရှိန်ရနေရအရှိန်ရနေတဲ့ကားကိုတဲ့ပြီးလိုက်တယ်လို့ပေါ့တဟုံတို့အရှိန်အကောင်းသွားတယ်ဒါဦးပစိန်အထင်ကြီးပြောတာပေါ့တမထဆူလည်းဒီလိုပါပဲတမထအောင်တဲ့ဆရာတော်ဖရာကြီးတွေကိုဖူးခဲရတယ်စီကက်ခဲရတယ်အဲ့ချိန်မရှိတော့နေရညရောဒီမှတ်ကိုတရဆက်ကြီးရှုမှတ်နေတာ ဘုရားနုဒတိဆိုလဲဘုရားနုဒတိဘောအရဟံဆိုလဲအရဟံဘောတချို့လဲနမောတတ္တဘောကိုကြရကြရတရဇက်ကြီးကိုကျूစာအထုတ်နေရတာဝိပေသနာကပူပြီးကျूစာရတယ်ဥစဉ်အမြင်ဘောဘာဖြစ်လို့လဲဆိုတော့ဝိပေသနာတသက်ကြီးပဲလုံးလို့မရဘူးစိတ်ကမှတော့ဝိပေသနာတသက်ဘောလीအလုပိတရားနာပြီးကလေးကောင်းနေပိနေမှတ်မယ်တချို့ဆိုရင်လဲဝင်းလေထွက်လေ အနာပနာရှုမယ်မိတာကတော့တံဃာတော်တွေရဲ့အဆရာတော်ဘုရားကြီးတွေရဲ့ဖုံးရှင်ကံရှင်နဲ့အနေအကင်းပြီးရှင်ပြီးတော့အားထုတ်လို့ရတယ်။အပြင်လောကမှာကြာတော့အနှောက်အယှက်တွေဘေးအနေအရိကများတယ်။ဝိပေသနာတစ်ခုလဲလို့လို့မရဘူး။တမထာလဲကူရသေးတယ်။ဂုံတော်ပွားတာတို့၊မြစ်တာပူတာတို့ရှုမှတ်ရင်နဲ့ပို့လာရင်ပြင်းလာရင်ဝရဏနုဒ္ဓတိတို့လို့ရသေးတယ်။နောက်ပြီးတော့ဣလေတာက ဣမံသုရေဘာဝိမမထောဘူးတင်ကံဝိထာလဲမရဘူးခဏခဏဒုက္ခ၏တဲ့အဲ့ဒီကောင်ရောက်လာတဲ့အခါလဲသူ့ကိုလောက်ရသေးရေဒီစိတ်ကိုပါသွားအောင်ကုန်သွားအောင်အတုပ္ပရီပရီရှူရသေးရေအဲ့ဒီလိုလောက်တဲ့အခါကျတော့တမထာလဲလောက်ရသေးစရုရာရခကမထန်လေးခုပေါအဲ့ဒါလဲလောက်ရတယ်ဘူပသက်နာလဲရှူရတယ်ဘူပသက်နာမှာပူလောက်ရတယ်ပူပြီးတော့ကျူးစားရတယ်နောက်ပြီး ဝိပဿနာသမားကဖြည်းဖြည်းဖြည်းတက်ရတာကိုဥပဇင်းအမြင်ပြောတာဥပဇင်းကျင်လေရသလောက်ဉာဏ်မီသလောက်ပြောတာပေါ့အဲဒီတော့တမထာလဲလွတ်လို့မရဘူးလှုပ်ရတယ်ဝိပဿနာလဲအဥစားပြီးပြီးတော့သူလဲအများကြီးလှုပ်ရရတယ်။အဲဒီလိုလှုပ်တာတောင်မှဈားတဲမှာဝိပဿနာမလှုပ်ချင်အောင်အထင်လွဲခံရတာတို့အဆုတ်ဆွေးခံရတာတို့ကျမ်းမာရေးမကောင်းရတာတို့မျိုးစုံပဲတခါကြီးတဲ့ဒီအခက်အခဲတွေကို အကုန်လုံးသီးခံပြီးကြော်ရတာနည်းနည်းလေးအချိန်ရပြန်တော့အထင်ကြီးပြန်ရောအဲ့ဒီတန်းကလည်းတော်တော်ခံရတယ်အဲ့ဒါကိုကိုယ်ကလည်းကြွားခြင်းသူများထင်ကြီးကြောက်ကိုမျောလိုက်သွားမှဆိုရင်တော့အဝီစီရောက်သွားလိမ့်မယ်သူကသူ့အထင်ကြီးတာမကလို့ဘာကြီးကြီးကို့အမှန်ကိုကို့သိနေရမယ်ငါဂုဏ်ဒိတာမကင်းသေးဘူးမကင်းတာကိုတီလဲတိရမယ်ပြောလဲပြောရရမယ်ဒါမှအမှန်ကိုရောက်မှာမှိန်ပြီးလိုက်နေရဲ့ ဒုက္ခရောက်သွားလိမ့်မယ်။ပရမတုံးလာတော့အခက်ခဲကြုံတဲ့တန်္ဃာလဲတန်ဃာနဲ့ပတ်သက်တဲ့အခက်ခဲအဲ့ဒီအခက်ခဲတွေလည်းနည်းနည်းကြော်လာပြန်တော့ဟိုကကြည့်ညူဒီကကြည့်ညူဟိုကအထင်ကြီးဒီကအထင်ကြီးအသွင်မျိုးစုံပဲအကုန်လုံးကိုကြော်ရတယ်။စိတ်ပြက်စရာကိုလဲစိတ်ငစူးနဲ့စိတ်မပြတ်နဲ့ကိုတရားကိုလုံးသူများထင်ကြီးလို့ကြီးညူလာရင်မတရားနဲ့။တပီးသေးဘူးဆိုတာကိုဟကူသိတယ်မဟုတ်လား။မတရားနဲ့။ တရားရင်လေညိုးသွားပါတော့စိတ်ဆိုးစိတ်ပြက်ရင်လေကြော့ရယ်တရားပြန်ရင်လေကြော့ရယ်တခါတည်းရန်ကြောက်စရာလမ်းစရာတွေတွေ့ရအဲဒါတွေကိုလေတီးခန့်ကြော်ရရတယ်တမတ်စရာတွေကိုတွေ့လဲတီးခန့်ကြော်ရရအဲဒါကြောင့်မလို့ရွှေရောင်ကုန်းစရာတော်ဖျားကြီးတို့တရမရန်ဒီစရာတော်ဖျားကြီးတို့ချမ်းမြေစရာတော်ဖျားကြီးတို့လို့ဘွာကြီးတဲ့စရာတော်ဖျားကြီးတွေဆိုဦးပဇင်းတို့ကြီးညိုလို့မဆုံးနိုင်ဘူးဘုံကြီးအเจ้าကို ဖုန်ကြီးမသိတာကိုဒါတွေကိုအကုန်ကြော်ပြနိုင်ရဲ့ဆရာတော်ဘုရားကြီးတွေကိုအမြဲတမ်းကြီးညိုဘုကောင်းတယ်ဒါတွေကိုအကုန်လုံးကြော်ရတယ်ဝိပဿနာလည်းလုပ်ရတယ်တမထာလည်းလုပ်ရတယ်ကောင်းစိုးနှစ်တန်လောကရန်ကိုလည်းကြော်ရတယ်အဲ့ဒီအချိန်တွေအများကြီးရတော့မှဒိဋ္ဌာရောက်တဲ့အခါမှာကျူကျူစားစားအားထုတ်လိုက်ရင်တလားခွေးနှစ်လားလောက်နဲ့လူရင်းပန်းနိုင်ကိုကြောက်တာအဲ့ဒါကြောက်မလို့အဲ့ဒါမျိုးတွေကို ထိုင်းလျောက်ကြည့်ထားတဲ့ဆရာတော်သံဃာတော်တွေကတပည့်တ가တွေဒကာမတွေကိုအားထုတ်ကြပါแห่အားထုတ်ကြပါแห่လို့ခဏခဏပြောနေကြအရှိန်ရအောင်လို့နီလန်းကတော့စောက်ဖက်တိရပဲဗျဟုတ်တယ်မဟုတ်လားစောက်ဖက်တတ်တဲ့သူဆိုစောက်လေးကြည့်ပြီးဒီလိုဒီလိုဖောင်းပိန်မှတ်ရတယ်တဲ့လူတိုင်းသိတယ်အဲ့ဒီစောက်ဖက်ယုံနဲ့မရဘူးနှစ်နဲ့ချီလောက်ရတယ်တကယ်ရဖို့တင်းနဲ့ချီပြီးလောက်ရတယ်မချီမဆန့်ကို จู้ซากะแกย่าบลูบโยกไหงะทะเลโซยูเนบีจองเนบีอูโนกะเทมาเฟียโบยอกเนบีจองตองตองเนะดีโกโรโรตวาบีเอราไรอะกงโนงโกตีคันไนบีจูซาไนมาดีโกยอกดาเอราจาวโมรูตะเกเรลูลาเรโยกิรุยดากะดากามะรุยบอเอรายัยตะยอกมะอาโทอุยะเรตะกุระยอกมะอาโทอุยะเรดีโลมะลุจาบานะตะนิซเซเยลอกเซงะเยลอกซูเรมะยะเตอูลุ တွေ့တာဗီရင်မမီးနဲ့ဗီရင်ထက်မှန်နေတကူလာရောက်ရင်အားထုတ်မယ်စိတ်ကူးထားပြီမဲ့တကူလာမရောက်ခင်သိတော့ရင်ဘယ်နဲ့လုပ်မလဲမတည်ဘူးထားပါတော့ဗျစောင်းနိုင်တော့နိုင်ဆိုတော့ဘဝဖြည့်ပြူပါပဲဒုက္ခသာဝတာတရားကမဝသေးဘူးတရားကပိန်ချောက်ကဲ့နေတာမိဒါရောက်မှလုံးမယ်တကြံကြောင့်မှလုံးမယ်ဆိုတော့တရားကပိန်ချောက်ပြီးတော့သွားလို့မရဘူးအဲ့ဒါကြောင့်မလို့အစောကြီးကလေးကလှုပ်ထားကြ ဒီနေ့ကစာပြီးလို့ကြာအိမ်မနည်းနည်းလေးအချိန်ရရင်ရသလိုရှူကြမှတ်ကြအလုပ်တွေများနေလို့ဝိပ္ပယနာမမှတ်နိုင်ရင်လည်းတမထာကိုအထင်မသေးနဲ့အဲ့ဒါကိုလည်းမှားခြင်းနဲ့တမထာကိုအထင်မသေးနဲ့တချို့ကဝိပ္ပယနာကိုပဲအားထုတ်တယ်တမထာကိုအထင်သေးခြင်းနဲ့အထင်သေးခြင်းရင်အဲ့ဒါဒုက္ခရောက်ခြင်းလို့ပဲတမထာကဖះရောင်းထတာဖះမကြိုက်တာလောင်းကစားကိုမကြိုက်တာနံပါတ်ကြီးတာလို့ เจตุราโธเอราพยาไม่ใจกูเอราตมทาแลไม่รู้กูเวทนาแลไม่รู้เบปกุมญาธิไคบีပြောတာမဟုတ်กูตมทาก็พยาฮ้อတာตมทากูอထ่มเตင်းเนี่ยดุขะยောက်ตั้วแม้วุเปตนาตมะฤตมทาไม่ပါลูกไม่อยากอဲรี่တော့โบ罗นุททริป้อเตင်းเนี่ยคาป้อยาเรเมตตาป้อเตင်းเนี่ยคาปูยาเรปาทุบะป้อเตင်းเนี่ยคาป้อยาเร ရဏနုဒ္ဓတိပွားတဲ့နေခါပွားရတယ်အထိုင်လျောက်တော့ပွားပြီးရတယ်အဲဒါကြောင့်မလို့ကိုယ့်အိမ်မှာနေရင်းနဲ့လုံရင်းក ਾਇ ရင်းနဲ့မေတ္တာပွားများကြဗုဒ္ဓနုဒ္ဓတိပွားများတာထပ်တိုင်ရင်လဲဗုဒ္ဓနုဒ္ဓတိပွားများကြမတို့ကအလုရှုပ်ပါတယ်ဗမျပွားလို့မရဘူးဆိုရင်တော့တရားရှိတ်နေရတော့ဦးအိမ်မှာလုံရင်းក ਾਇ ရင်းနေရင်းထိုင်နေတဲ့လဲဗုဒ္ဓနုဒ္ဓတိလဲပွားလို့ရတယ်အရဟံဆိုလဲအရဟံအရဟံအရဟံ အမြဲတမ်းပွားနေရမယ်မေတ္တာတွေပွားလို့ရတယ်အာလုံခြင်းမှာပါသည်ချမ်းသာပါသည်ဒါပေမဲ့ဘာဝနာနဲ့ပတ်သက်လို့ပါတော့တူတူပွားတာကောင်းတယ်ဖရာရှီကိုရတော့ဘဝဒုဒ္ဓရှိရင်ရှိသလိုအရှိကြီးနှစ်နိုင်သုံးနိုင်ရှိခိုးကောင်းပါတယ်တကယ်ပွားနေတဲ့အခါကျတော့တူလေကောင်းနေပဲကျေးဇူးတော်ရှင်မာစိဆရာတော်ဖရာကြီးရဲ့စောင့်ထဲมาပါပါတယ်ချမ်းသာကြပါသည်တလုံးနေပွားတာပါ တလုံးလေးကိုကြင်ထန်များစွာထက်ခါထက်ခါပွားနိုင်ရင်အဲ့ဒီဘာဝနာကခရီးရောက်သွားတယ်။ဖယားရှိခိုးမှဝိจิตတန်းကြီးလေ။မေတ္တာပို့တယ်၊ဉာဏ်နဲ့အချိန်ကြတော့မေတ္တာမပို့ဘူးဆိုရင်မေတ္တာဘာဝနာကဘယ်ထိမလဲ။အဲ့ဒီတော့ဖယားရှိခိုးတာလည်းမပေပါဘူး။ရှိခိုးပါသို့တော်လည်းပဲနေရင်းထိုင်ရင်းသွားရင်းလာရင်းဘုဘေတနာကတော့ဖြည်းဖြည်းမှတ်ရတာပေါ့။မှမနိုင်လို့ရှိရင်လေမေတ္တာတွေပွားကြ ဘုရားနုဒရီလေးပွားကြအဲ့ဒါဆိုအဲ့ဒီတမထာကဒိဋ္ဌာဝင်တဲ့အခါမှာဘုပ္ပဒနာကိုအထောက်အကူပေးတယ်။ကိုကဆရာသမားတွေကဖောင်းနေပေနေထိုင်နေ ठी ရယ်မှတ်ရမြယ်။အာနာပါနာဆိုလေဝင်းလေထွက်လေမှတ်ရမြယ်ညွန့်ကြတဲ့အခါဒီကပွားများထားတဲ့အချိန်ကရနေရောပြောတဲ့အတိုင်းတည့်တည့်မှတ်နိုင်တာပေါ်။ဘုရားနုဒရီကိုဒီအချိန်မှာပွားပွားပရိနယ်ပဲစိတ်စိတ်ဥပစင်းတို့လေတစ်ခါတလေစိတ်တာပဲ။ အရှိန်ယူရတာဗောအများနဲ့ဆိုပြောဆိုဆက်စပ်နေအခါကျတော့ပရိလေးကုတ်ပြီးအသာစိတ်နေရယ်ပရိစိတ်ထားတော့တမထရှိန်ရတယ်ကိုယ်တွေပါတယ်ကြံတဲ့အခါကျတော့ကိုယ်ခန္ဓာကိုစိုက်ပြီးဝိပဿနာကိုရှုရတယ်တမထကနေဝိပဿနာကိုအထောက်အပံ့ပြုတယ်အကုန်လုံးကတခါတည်းအပြန်အလှန်အထောက်အပံ့ပြုတယ်အဲ့ဒီတော့စိတ်ကိုလုံမထားဘဲနဲ့မကင်းနိုင်သေးလို့တားရတဲ့သမီတွေနေတော်ညာလဲ ရှုမှတ်ပွားများနေရမယ်အဲ့ဒီလိုရှုမှတ်ပွားများနေပါမှသံဃာတော်ကြီးနဲ့တွေ့ရကြုံနဲ့ပဲတပည့်တော်တို့ကဖျားတယ်ဥတာပဲငဟန့်ခံမှုတာပဲကြောင်းဆောက်မှုတာပဲဒီလောက်နဲ့တွေမရဘူးအဲ့ဒါကတခါတရံလေးလှုပ်တာအိမ်မနေဤနဲ့ကိုပွားများနေရမယ်ဘာပဲလှုပ်လို့ကျမ်းမာကြပါသည်ချမ်းသာကြပါသည်ဒါမှမဟုတ်အရဟံအရဟံအရဟံဒါမှမဟုတ်တေရအောင်မယ်တေရအောင်မယ် ပြရအောင်မေကိုကြရပေါ့လေအာဓုပ္ပာဆိုလေအာဓုပ္ပာအာဓုပ္ပာအာဓုပ္ပာကိုကိုကြရကိုအမြဲတမ်းပွားနေရင်ဒါစိတ်လုံလန်းလို့နေတာပဲပေါင်းများနေရင်အပမာတာမပွားရင်တော့ပမာတာပဲအဲ့ဒါအပမာတာအမြဲတမ်းရှိရမယ်ပေါင်းများနေရမယ်ဘုရားနௌဒရီကြရင်ဘုရားနௌဒရီမေတ္တာကြရင်မေတ္တာမရဏဒရီကြရင်မရဏဒရီပွားပေါ့သူ့နေရာနဲ့သူတော့ ဝဒနာရှိတာပဲဥပမာအပေါက်ပ้าတော့တယ်အာဓုပွားလုပေါင်းတယ်ရှင်လေးအာဓုပလေးတင်ញံဂုံသွားတွေ့စီရာမလို့ဘူးကိုယ်ခန္ဓာကိုကြီးတဲ့ကထွက်နေတာမဟုတ်လားအဲ့ဒါကြတော့အာဓုပဘလောက်ပွားလုကောင်းလဲပွားတတ်ရင်ကုသရတယ်အင်တာတရင်နဲ့လဲကုသရတယ်ဘုယဒနာရှုရင်လဲရှုပေါ့ဒါဗိမဲ့အချိန်ရှိတဲ့လူတွေကဘုယဒနာရှုဖို့မလွယ်ပါဘူးအချိန်ရှိဖို့လိုတယ်သွားရင်လောက်ရင်လဲ ဝိပ္ပယနာကိုမှတ်ရတာပဲအချိန်မှရှိရင်ဝိပ္ပယနာမလုတ်ချင်ဘူးပြောတော့တာလွယ်တာမလုတ်ချင်ဘူးဘာဖြစ်လို့လဲဆိုတော့သတ္တနေရာလုံးကကြီးစုံပဲလိုက်ခေကြတာကိလေသာကြီးစုံပဲလိုက်ခေကြတော့အခုဟာကဝိပ္ပယနာကစั่นတက်ရတာစั่นတက်ရတော့မှတ်တာမှတ်နေရတယ်မလုတ်ချင်ဘူးကြီးတာမှာတော့မှတ်တာမှတ်နေရတယ်မမတ်ချင်ဘူးစိတ်မှာပါပဲလို့ရတာတွေရှိတယ်စေစဉ်တာ ਨੇ လုတ်နေတာပဲ လုံရင်နဲ့ကို하တာတာပေါတော့တော့ကြီးဖြစ်လာတာဘလူကြီးဖြစ်နေမှန်းကိုမသိဘူးအထိုက်လျောက်ဘုသူတားတွေရှိနေတာပဲရှိနေပေမဲ့မလု့ချင်ဘူးအဲ့ဓာမျိုးကြတော့ဒီလုတ်ကြီးနဲ့ဖြစ်မယ်မထင်တော့ပါဘူးစိတ်しょ့လာတယ်အဲ့ဒီလိုအချိန်မျိုးမှာတမထာကြွညင့်နေတဲ့သူကတမထာပြောင်းလှုပ်လိုက်တယ်တမထာလှုပ်လိုက်လို့စိတ်လေးအေးသွားတော့မှဘုပ္ပေသနာပြန်ကူလိုက်တယ်အရသာကိုရှိသွားတာပဲတမထာကိုချင်သေးပြီးတော့ဘုပ္ပေသနာကို အရမ်းထင်ကြီးတဲ့ပုဂ္ဂိုလ်မျိုးကြတော့ကိုယ်လဲဘု ய ဝေဒနာကိုထိရောက်တာမဟုတ်သေးဘူးတကယ်တကယ်လှုပ်တဲ့အခါကျတော့မကူတတ်ဘူးပြင်းရင်၆ပြည့်တဲ့အခါကျတော့ပူသွားကျင်တယ်လို့လိုဗီဒီယိုကြည့်ကျင်တယ်လို့လိုဖြစ်လာတယ်တွောရရေစုံမျောရတမထာဝိပေသနာကခုလုံးကျွမ်းကျင်တဲ့ပုဂ္ဂိုလ်က베နေရပဲရောက်ရောက်အကုန်ရှုလို့ရတယ်ဘုပေသနာရှုနေရင်နဲ့ညငွေတဲ့အခါဘာကူမျှအမတ်ချင်တော့ဘူးတမထာကိုနိုင်ဝက်တဏ္တိပြောင်းမှန်လိုက် သမားရရလာတဲ့အခါရှုမှတ်လို့ပြန်စင်ချောသွားတာပဲဒီတရားအလုပ်ကိုဘယ်တော့မှပြန်မချနိုင်ဘူးဒီတရားအလုပ်ကမှန်ကန်နေဆိုတာပိုင်ပိုင်နိုင်နိုင်သိနေရယ်ပိုင်ပိုင်နိုင်နိုင်ထိထိရောက်ရောက်အကုန်လုံးသိစေချင်ပါတယ်ဘာဖြစ်လို့သိစေချင်လဲဆိုတော့ဒီနာနေတရားတွေကများလုံအ ají လို့베နိမှရယ်베နိမှန်တယ်မပုတ်ခတ်ပါဘူးဦးပဇင်တို့အတွေ့အကြုံအရဆိုရင်အင်မတန်ကြိုးစားမှတရားကတံငါတော့ကြတာ အခုဟာကမမက်ရသေးဘူးတရားဝင်သွားစရှိသေးတယ်အကုန်လုံးရင်ကျက်ကုန်ကြပြီတိပြီရောကိုဖြစ်နေကြတယ်အခုမှဖင်တွေးအောင်မထမ်းရသေးဘူးတိပြီရောဘာမြမမက်ချင်တော့ဘူးဘာမြမမက်ဖဲအိမ်ညောင်ပြုတ်ကြတာကအစကြောက်လန့်ပြီးထပြင်းနေတဲ့ပုံကူတွေကအမှတ်တော့ဘူးအဲ့ဒီတော့လူရင်းရောက်ပါတော့မလားမရောက်တော့ဘူးအဲ့ဒီလိုတွေများနေကြတယ်ဦးပစင်းတို့ဒီလုပ်ငန်းကတော့တေသချာချာကြိုးစားမှ အသက်ဆုံးပြ ai, ီးကြိုးစားမှရတာတည်တည်ချာချာကြိုးစားမှဆိုတာ9နိုင်6နိုင်ဒီလိုထိုင်ဖို့ပြောရမဟုတ်ဘူးနော်အဲ့ဒီအစုံမဟုတ်ဘူးပူတက်နေんだろうထိုင်တည်တည်ချာချာစုစုချိုက်ချိုက်လိုလိုချင်းချင်းကြိုးစားရတယ်အခုကအဲ့ဒီလိုမဟုတ်ဘူးပေါ့ပေါ့ဆဆပဲဗျအခုမှစအာထုတ်ခါသာပဲရှိသေးတယ်သူတို့ကအရိယာတွေဖြစ်နေကြပြီအဲ့ဒီဘုက္ခုတွေကညာနေတယ်နောက်ပိုင်းကြရင်အဲ့ဒါတွေညာလိမ့်မယ် အဲ့ဒီလိုဘာညာမမြရသေးပဲနဲ့ကိုကိုကအရိယာကြီးထင်ပြီးဆရာလုံနေတာတွေကညာတယ်။နောက်တပည့်တွေကပူဆိုးသွားတယ်။နောက်ကြတော့ကျဆွာဘရားရဲ့တရားတော်တွေမှာပါတယ်။သင်္ကန်းလေးလက်ချီထားတာဟာတို့လေပင်လေးခြီထားတာတို့ဖြစ်လာလိမ့်မယ်။သူများကိုဆရာလုံနေတဲ့ပုဂ္ဂိုလ်တွေကလည်းတားရွေမြားရွေယူပြီးတော့ဆရာလုံနေတာတွေညာလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဆရာတွေကိုယ်တိုင်ကထိရောက်အောင်မလုပ်ဘူးလေ။ စီအရီကိုယ်တိုင်ကအနာမခံနိုင်ဘူးခြင်ကိုက်မခံနိုင်ဘူးဗျဟုတ်တယ်မဟုတ်လားခြင်တော်သေးတော်ထိုင်ဘူးပြောရမဟုတ်ဘူးနော်ဒုက္ခဝိညာဉ်တော်သ í ခံဖို့ပြောတာတော်ရုံတန်ရုံသ í ခံကြည့်မှတ်ပေါ့ဗျာနင်းနေလာတဲ့ပြင်မှတ်တယ်ပေးထိုင်ရင်အတ္တကိလမထဖြစ်တယ်လို့ဝိပန်ကျင်ကြသေးရဲ့မဟာစီရာတော်ဖျားကြီးလည်းဟောထားတာရှိပါတယ်ဒုက္ခဝိညာဉ်တော်တရည်ပညာနဲ့ရှုမှတ်နေတာဟာအတ္တကိလမထမဟုတ်ဘူး တော်သားအဆုံးမဟုတ်ဘူးအပေါ်ယံအတွင်တရံပိုင်းနဲ့အတွင်ကနှစ်တာရာပိုင်းကိုခွေခွေချာချာသိမြင်ပို့လိုတယ်အခုဟာကစူပါဂုံကြီးပေါ်တက်ထိုင်ကိလေသာတွေခံစားမှမဉဏ်ဘူညာရမယ်လို့မြာအောင်မဲ့နေဒါမသိဘူးအဲ့လိုမျိုးတွေဖြစ်နေကြတယ်ပျော်ရင်ပျော်ရင်ပူပစဉ်စကလုံးတွေကမငြိမ်သေးသလိုဖြစ်ဖြစ်နေရဲအခုဟာကယောဂီကဘာမှမလုပ်ရသေးတည်မှုအရိယာဖြစ်နေရဲရှူရမှတ်တာကိုမထင်သေးနေရဲ သမထကိုလဲအထင်သေးရဲ့အရာတွေကိုစူးစားပါမှာအချိန်ရှိရာဣတာကတလာကွဲလောက်ပဲလက်ခံတာတလာကွဲလောက်ဆိုပြန်လှောက်တာအဲ့ဒီတော့ကျင်တဲ့အချိန်မှာသမထအစဉ်ကြည်ရင်သမထပွားနေဝိပ္ပတနာဆိုလဲဝိပ္ပတနာပွားနေသမထပွားလိုက်ဝိပ္ပတနာပွားလိုက်ဒီလိုကိုစူးစားနေရမယ်ဟိုကြီးွားရယ်လမ်းကြောင်းနံပါတ်ကြည်ရာကိုပြောရမဟုတ်ဘူးနော်ရိုးရိုးသမထ ကျစွာဗျာဟောတဲ့တမထာကိုပြောတာအဲဒီလိုပွားထားလို့အချိန်ရှိတာတော့ဒိဋ္ဌာဝိနည်းအခါမြ мян ခင်ရောက်တာပေါ့အလုံးများတဲ့တကားကြီးတွေကြတော့စေစနာလဲရှိရတယ်။တကယ်လဲသာသနာတော်ကိုကြီးညိုပါရတယ်။တကယ်လဲတရာတရားရှိရတယ်။သို့တော်လဲအိမာဘိပဒနာကိုတည်တည်ခြားခြားမလွတ်ဖြစ်ကြဘူး။လောရကံရတာနဲ့၎င်းသာလဲ၎င်းသာလဲလောရကံရတယ်။အဲ့ဒီတော့အိမာနေင်းနဲ့လောရင်းကံရင်နဲ့ မေတ္တာပွားများကြဘုရားနုตรีပွားတာထက်တဲ့ရင်လေဘုရားနုตรีပွားများကြဒါမှတရားကအချိန်ရမှမညံဖူညာရခြင်းရင်တရားအထုတ်နေတဲ့ကာလအတွင်းမှာစာမဖက်နဲ့စာဖတ်တာကိုမကောင်းဘူးလို့ပြောတာမဟုတ်ဘူးနော်စာဖတ်တာအမှတ်လွတ်တယ်မညံဖူညာအတွက်မြန်မြန်ဆန်ဆန်ရောက်လို့တော့မယ်ဆိုမဖက်နဲ့ဆရာတော်ဖရာကြီးတွေပေးထားတဲ့အလုတ်ပိတရားကိုနာပြီးတော့ယူဦးတီးတီးလို့အခုယောဂီတွေက တရားထိုင်တယ်တရားဖြုတ်တယ်ဆိုတာနဲ့စောက်ကောက်ဖက်နေတယ်။ဟာအဲဒီလိုဆိုခမ ्या တို့တမာရီမဆက်တော့ဘူးအဲလိုမလုပ်ပါနဲ့ဒီလိုပဲပြောနေရပါတယ်။မညာပူညာမလူချင်းဘူးရသလောက်ပဲပါရမီဖြည့်ရအောင်တော့ပဲဆိုဖတ်ပါဖတ်ချင်တယ်လို့ဖတ်။ तू ကလူမမလို့ကျင်တာဘူးမလူကျင်တော့ဖတ်ဘော်တကယ်လူကျင်လို့ရှိရင်စာမဖတ်ရဘူးစာမရေးရဘူးဇကားမပြောရဘူးစသည့်အာဖြင့်ဘော် စကားမပြောရဘူးဆိုတာဝစီပိတ်နှုတ်ပိတ်ခိုင်းတာမဟုတ်ဘူးတော့အစုံးတွေကလည်းအများကြီးပဲဗျာ။စော်ရည်တာကလည်းစကားပြောရတာနေအတူတူပဲ။အမှတ်တွေလွတ်ကုန်တာပဲ။အမှတ်တို့ရင်တမာရီမဆက်တဲ့အတွက်အချိန်တွေကအာမကောင်းတော့ဖိုးပကန်းကိုမကူးနိုင်တော့ဘူး။ဘုဘေတနာတရားအာထုတ်ရာမှာတက်နိုင်ရင်စီဝါရီ၊ဒူမူရီ၊တန်ရုံးစင်တွေဖြတ်ပြီးအာထုတ်ပါ။ကံတစ်ဖက်ကိုကူးခြင်းရင်အချိန်များများယူပါ။ သမထာသမားများကိုနမူနာယူပါသမထာသမားများဟာဖျားတီတော်မယ်ဆိုရင်တိလားသောတသက်လို့စာဂုံတော်ပွားအဋိဋ္ဌံဝင်ကြတော့တာပဲအဋိဋ္ဌံအောင်မှဖျားတီတာအောင်မြင်ပါဘူးအဲ့ဒီရောအလုတ်တိတ်လို့တည်းဘုဘဒနာသမားကကဏ္ဍဖက်ကူမှာဆိုတော့အလုတ်ပူလို့ရမယ်အခုဦးပဇင်ပြောခဲ့တာလေဟာသာသနာတော်ကြီးတွေယူ वेयर ပြီးယောဂီတယောက်အနေနဲ့ပြောပြခဲ့တာပါအတူချုံလိုက်ရင် သင်္ခါရ <Goodnight>, ပ <not> right. ိက္ခဉ္စကိုရောင်းနေပါလျက်သားနဲ့သောရပတ္တိမဉ္စံဖုန်ဉ္စကိုမကူးနိုင်တဲ့တဝဲလေလေဖြစ်နေရတဲ့အကြောင်းတရားများစွာတွေကဥပစင်ရှင်းပြတဲ့ဒေကုကတဆူကြည်ပန်သာဓာရှိရင်မကူးနိုင်ဘူးနှစ်တရားထူးလို့ခြင်းနဲ့နိက္ကဏိဖြစ်လာရင်လည်းမကူးနိုင်ဘူးသို့တရားရှိအာမကောင်းရင်လည်းမကူးနိုင်ဘူးလေးဆရာသမားရဲ့ဇကားကိုနားမထောင်မှုစုစုံမယခက်တဲ့ မာနတွေဆန်နေတဲ့ဆိုရင်လေမကူးနိုင်ဘူးဒီလေးချက်ကိုလွန်မြောက်နိုင်တဲ့ယောဂီမှာဘုပကံတို့ကူးနိုင်ပြီးလွန်မြောက်မှုခြံတာကိုရရှိနိုင်တာဒါကြောင့်တရားยึดတာรียျာများဝယ်အချိန်ရောက်အောင်များများကြိုးစားပြီးတော့သူတို့ကောင်းတို့လူလာတဲ့ဘုပကံတီးဟူသောမတ်ဖို့နေဗံကိုပြည့်မြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းတာဓုတာဓုတာဓုပါဗျာ